ကျွန်တော်ပြောချင်တာကျွန်တော်တို့တရားမျှတမှုမရှိဘဲနိုင်ငံတစ်ခုကိုအရှက်ခွဲမယ်တိတ်ခါချမယ်ယော်ကြီးတောင်းမယ်ယော်ကြီးပေးရပါပြီတဲ့ဘာလဲကျွန်တော်တို့ကြားတွေဟာပေးရမှာလားကွာမင်းတို့ဟမ်ပြောချင်ပါသေးတယ်ဘင်္ဂလီတွေကိုဘင်္ဂလီရေးလှုပ်ရှားနေတဲ့လူတွေကိုဒီလိုမတရားတဲ့ဆုံးဖြတ်ချက်တွေမတရားတဲ့အကြောင်းအရာတွေနဲ့ကျွန်တော်တို့ပြည်တော်စုကြီးကိုထိုးနှက်နေမယ်ဆိုရင်နောက်မကြာခင်3-4လအတွင်းမှာခင်ဗျားတို့လည်းဘလို့ဖြစ်မယ်ဆိုတာစဉ်းစားကြပေါ့ဒီနေ့နိုင်ငံရေးခင်းကျင်းဟာကဘာကြီးမှာရာသီဥတုကလည်းပူပြင်းနေတယ်ကဘာကြီးကပူချိန်နေမြင့်တက်နေတယ်လို့ကဘာစီးပွားရေးနော်ကဘာနိုင်ငံရေးမဟုတ်တရုတ်လောက်ထားတဲ့ဒီအုပ်စုတွေအနောက်အုပ်စုနော် OIC အုပ်စုဒီနေ့အမေရိကန်ပြားလို့တွေကတကယ်တော့ပြည်သူတွေလူထုတွေပေါ်မှာလူသားချင်းစာနာတာမဟုတ်ခင်ဗျားတို့ရဲ့ဗိုလ်ချုပ်စိုးမိုးရေးကိုပဲအဓိကထားနေတယ်လို့ဖြစ်နေတယ်ကိုကိုပြန်လဲသုံးသက်ကြည့်ကြပါခင်ဗျားတို့တွေခင်ဗျားတို့နောက်လေးလထက်ပုံမကြတော့ဘူးနော်အပြောင်းလဲတစ်ခုမှဒီကဘာကြီးရဲ့ပူနွေးနေတဲ့ญาติဥတုတော့၎င်းနိုင်ငံရေးတော့၎င်းစီးပွားရေးတော့၎င်းငွေကြေးဈေးကွက်တွေနဲ့ပတ်သက်လို့ဘာကြီးမှာပြဿနာရှိနေတယ်တရားမျှတမှုကိုမကြည့်ပဲတစ်ဖက်ပဲကိုလိုရာသွားမယ်ဆိုရင်ညီစာပင်นี่ဖြစ်သွားมาတော့ဒီနေ့ AUG ရော PDF ကလူတွေရောဖြစ်နေတယ်ဒါကျွန်တော်ခင်ဗျားတို့ချစ်လို့ပြောတာဒီနေ့ဂျာမနီနိုင်ငံတော့3လဆိုရင်ဆောင်းနှင်းဝင်တော့မယ်လက်ရှိနေရာအချိန်နေမှာဘလို့ဆက်ယုံနေလဲပတ်မယ်ဒါဥရောပမှာဖြစ်နေတာဒီမှာလည်းတူတူပဲအမေရိကန်နိုင်ငံမှာနော်လူစုလူဝေးတဲ့ချောင်းနေမှာတော့မှပြစ်ခတ်မှုတွေကတစ်လောက်4ချိန်လောက်5ချိန်လောက်ဖြစ်တယ်ငွေကြေးစည်းတော့ဒီမှာ online banking system နဲ့သွားရတာကနေဒါမှာဆိုရင်ဇူလိုင်10ရက်နေ့ကရောဂျာ Tele communication system upgrade ဖြစ်သွားတော့เนาะဘာနေလဲမှာကိုပတ်စံဘာနေမှာရှိရတောင်ဈေးတော့ဝယ်လို့မရတဲ့ဘဝတွေဖြစ်ကုန်ဒါကိုခင်ဗျားတို့သိဖို့လိုတယ်မြင်ဖို့လိုတယ်တိတ်တိတ်ပြီးတော့အော်မနေနဲ့ကဘာကြီးကတရားမျှတဖို့အတွက်အခုစ조사နေတယ်လူအခွင့်အရေးတစ်ခုရှိနေပြီတရားမျှတမှုလိုချင်တယ်တူညီတဲ့ဒန်းတူဒန်တူညီမျှမှုကိုလိုချင်တယ်အဲ့ဒီလိုမျိုးငါတူတဲ့ကြီးစိုးရေးငါကောင်းစားရေးဆိုတဲ့ဒီလိုလားဆက်လုံးနေမယ်ဆိုရင်ယနေ့မကြာခင်၄လလောက်တွင်းမှာဖြစ်ပေါ်လာတော့မယ်ကဘာရဲ့တရားမျှတမှုရှာဖွေရေးလှိုင်းလုံးကြီးအောက်ထဲမှာဟာတို့နစ်မွန်းသွားလိမ့်မယ်ဒါကျွန်တော်တို့ကမြင်နေသိတယ်ဒါကြောင့်မို့ကျွန်တော်ခင်ဗျားတို့ပြောခြင်းခင်ဗျားတို့တိတ်ဝမ်းမသာမနေနဲ့လက်ရှိကမ္ဘာတော်တော်လေးကိုဒီမှာအခြေအနေတွေကတော်တော်ဆိုးဝါးနေတဲ့အခြေအနေဒါကြောင့်မို့ပြည်တော်စုမြန်မာနိုင်ငံရဲ့ဒီပိုင်နဲ့လေပိုင်နဲ့ဒီအတွင်းမှာတူညီတဲ့ကျွန်တော်တို့တိုင်းရင်းသားတွေအားလုံးပေါင်းစည်းပြီးတော့ငြိမ်းချမ်းသာရတဲ့ကျွန်တော်တို့ရဲ့ဖဲထွဲပြည်တော်စုကြီးတိုင်းရင်းသားတွေအခွင့်အလမ်းတွေပါတဲ့ဒီမိုကရေစီစ조사တည်ဆောက်ဖို့ဆိုတာယနေ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီနဲ့ယနေ့တတ်မတော်ပြီးရင်ကျွန်တော်တိုင်းရင်းသားခေါင်းဆောင်တွေ
ဒါဒီလာရှင်တွဲပြီးတော့အတိကသွားမှာဖြစ်တယ်ပြည်သူတွေဘဝမှာယနေ့ဆိုရင်အောက်ချီမှာဒီပီဒီအက်တွေရဲ့ချိန်ချောင်းမှုတန်းနေမနေ့တနေ့ရမှာတိလာတနက်ကရင်ပြီးတော့ဟာငါဘိုးချုပ်တက်လို့မယ်ဆိုတော့လူတွေရဲ့ချိန်ချောင်းမှုတွေကြာမှာပြည်သူတွေတော်တော်လေးကိုဒုက္ခရောက်နေ နောက်တစ်ချက်ကကျွန်တော်တို့အဓိကနံပါတ်1 priority ကျွန်တော်ကြားပြည်နယ်ငြိမ်းချမ်းအောင်ဘယ်လိုလုပ်မလဲကြားပြည်နယ်ငြိမ်းချမ်းမှုနေရာမှာကျွန်တော်တို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရောတမန်တော်ရောကျွန်တော်တို့သက်ဆိုင်တဲ့တိုင်းရင်းသားလက်နက်ကိုင်ခေါင်းဆောင်တွေအပြင်တိုင်းရင်းသားလက်နက်ကိုင်တွေမှာတာဝန်ထမ်းဆောင်ဖို့တဲ့တာဝန်ရှိသူအားလုံးကိုပူးပေါင်းဆောင်ရွက်မှာအမြန်ဆုံးငြိမ်းချမ်း
Di anak usia bini dia usuh. Cenaruh kangsau ni ni belu tuam le. Tu isang suy ni ni naim la, tamamau. Xin tou bian la. Dan jang di nak kuwe. So alam tu ni dia, ni cah muda dah. Orang kaya api ni tu kulo. Jekin ke tu ni cah muda. Pun biar mu mian yang naik aw. Jangan lu alam pukang sahaja lah. Di ni lu, oh, mesti ya kan ayah le, ICJ. Jangan lu ye ada ni gua tu lu nama tau. Jangan lu gua kium sah. Tu lu mianan biar ni ke, jangan lu minority lu kau. Jangan lu endo jatte. Jangan lu di ni ngan di ni mah mui le, jangan lu dekat thani tayin dah. Mereka makoi netet, ini jatuh pipari. Dia muda ini laknau, upyakah piwido. Dia Bengali suai kala. Jenaru ingdaing u cuyu cene suino. Menolri. Menolri. Tapi lon lon lah ini no. Lebu lo. Di ni ane tadi pijen. Jangan lu, ku tuh apa lu call ni sura minority lu call ni bi ku, tila minority, lu nezu de jangan lu, no jangan lu lu nezu mau endo jatip, jangan lu thani tayi na netip, taca mau jangan lu ye. Timui, namui lo kau. Jono lo granny pi bo ya, jenuh aro. Granny pi ye, bayi memi apa dia solo for. Now, apa sosi na tibo? Timui, namui lo pai sangke je. Jono lo ye, zati tuh zati mah. Kuro, jono lo muzik dia ti, ting ting ya mah pi. Taja mo, malayo kena luri. Mahal mana? Mana itu ni ama pekongan ni, labi lo datang, biar, jangan lo kerani muda tu tak ye parti KMPP uwe sejata lo cini de ludi le, di ni ane tangsong tadi bilang, cama ye tuju sayang lo atlo, minu ye nang miso ye bawa ane. Amian zonkin lupa sih cang, sutang bilai dia.